်ဖို့ချုပ်ဟောင်းတွေဦးဆောင်ဖွဲ့စည်းထားတဲ့ပြည်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီခေါင်းဆောင်ပိုင်းအပြောင်းလဲလုပ်ဖို့မကြခင်ခေါ်ယူမဲ့ပါတီညီလာခံနဲ့အတူလွန်ခဲ့တဲ့တောက်ကြနေ့ကလူဝင်မှုကြီးကြပ်ရေးဝန်ကြီးယာရုကနေအနားယူခဲ့တဲ့ဦးခင်ကြီးဟာပါတီဥက္ကဋ္ဌအစ်ဖြစ်လာပွဲရှိနေပါတယ်။လက်ရှိပါတီဥက္ကဋ္ဌဖြစ်တဲ့အသက်68နှစ်အရွယ်ဦးတန်းထေးဟာပါတီတွင်မကျေနပ်မှုတွေနဲ့ရင်ဆိုင်နေရတာပါ။ဒါ့အပြင်သူဟာခါနာယောဂကြောင့်ရန်ကုန်မြို့ကမင်္ဂလာရုံစစ်ဆေးရုံမှာခွဲစိတ်ကုသပြီးတဲ့နောက်နေပြည်တော်ကနေအိမ်မှာရှိနေပေမဲ့ရုံမတက်တာဟာတလားလောက်ရှိနေပြီလို့သိရပါတယ်။စစ်ဘိုလ်ချုပ်ဟောင်းဦးတန်းထေးဟာခေါင်းဆောင်မှုညံ့ဖျင်းတယ်လို့ပါတီရမုံငွေကြက်သိန်းတောင်းနဲ့ချီပြီးပါတီတွင်အလင်းတင့်သူတွေကိုချီးငါထားတဲ့အပြင်သူ့ရဲ့ဥက္ကဋ္ဌတက်တန်ဟာလည်းမနစ်ကလေးကကုံဆုံးသွားတဲ့အတွက်၅နှစ်တစ်ကြိမ်ကျင်းပရတဲ့ပါတီညီလာခံခေါ်ယူဖို့ခေါင်းဆောင်တစ်ပြန်ရွေးဖို့ဝေဖန်မှုတွေလည်းရှိနေပါတယ်။ဒါမဲ့ပါတီညီလာခံမှာစစ်ကောင်စီနဲ့တဟဇာတပူဖြစ်တဲ့ဗိုလ်ချုပ်ဟောင်းတွေဟာပါတီထိတ်တန့်ရာထူးတွေရသွားဖို့ရှိနေပြီးပါတီဥက္ကဋ္ဌတစ်အဖြစ်တစ်ပြေးနေသူကတော့ဦးခင်ကြီးဖြစ်ပါတယ်။အနာရှင်ဦးတန်းရွှေခင်မာရဲချုပ်ရာရူဗိုလ်ချုပ်ကြီးဟောင်းတမရဦးသိန်းစိန်ခင်နဲ့စစ်ကောင်စီလက်ထက်မှာလာဝကဝန်ကြီးတာဝန်ယူခဲ့သူဗိုလ်မှူးချုပ်ဟောင်းဦးခင်ကြီးဟာလက်ရှိကြံ့ခိုင်ပါတီရဲ့ဒုတိယဥက္ကဋ္ဌတဦးလည်းဖြစ်ပါတယ်။လာဝကဝန်ကြီးအဖြစ်ကနေသူ့ကိုအနာပေးလိုက်တဲ့အတွက်စစ်ကောင်စီဥက္ကဋ္ဌနဲ့မပြေလည်ဘူးလားလို့ယူဆပွဲလည်းရှိပါတယ်။ဒါပေမဲ့လို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုရိုင်ဝန်ကြီးရာရူကနေအနာယူပြီးပါတီကောင်းဆောင်အဖြစ်တာဝန်ယူစေတာဖြစ်တယ်လို့ကြံ့ခိုင်ရေးပါတီနဲ့နှိဇက်သူတွေကပြောပါဗျ။အခုနှစ်ကုန်မှာအသက်80ပြည့်မဲ့ဦးခင်ကြီးဟာမနေ့ကမနေ့ပိုင်းမှာပဲနေပြည်တော်ကကြံ့ခိုင်ရေးပါတီဌာနချုပ်မှာစပြီးတော့ရုံးတက်နေပါပြီ။ပါတီကောင်းဆောင်ပိုင်းလိုအပ်ချက်ကြောင့်ဦးခင်ကြီးကိုစစ်ကောင်စီဝန်ကြီးယာရုကနေပါတီကိုပြန်လွှဲပေးဖို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုပါတီတာဝန်ရှိသူတွေကတင်ပြခဲ့တယ်လို့လက်ရှိပါတီဥက္ကဋ္ဌဦးတန်းထေးကိုပြင်းပြင်းထန်ထန်ဝေဖန်နေသူတဦးဖြစ်တဲ့ဘူလလဆွေလိုလူတိများတဲ့လွတ်တော်အမတ်ဟောင်းဦးလဆွေကအခုလိုပြောပြပါဗျာ။ဘူတိကိုပြန်လာဖို့တင့်တယ်သူဝိုင်းပြီးတော့တောင်းဆိုတယ်လို့ကျွန်တော်ကြားတယ်။အာကိုခင်ကြီးခင်ဗျပြန်လာပါပြန်လာပြီးတော့ပါတီမှာလုပ်ပါ။အစိုးရဖွဲ့မှဆိုတာဘသူဝင်လို့လို့ရတယ်အစိုးရဖွဲ့ကပါတီကအဲနည်းနည်းလေးဟိုပါပေါ့နည်းနည်းထိန်းနှီးဖို့လိုအပ်နေတယ်ဆိုဦးခင်ကြီးကဦးခင်ကြီးကရှင်းပြီနောက်ရွေရအချက်ကအောက်ကသူကပြေလေတဲ့လူဆိုတော့သူ့ကိုဟိုဝိုင်းပြီးတော့ request လုပ်တဲ့သဘောရှိတယ်အဲ့ဒါကိုတမရော်ကာဝေးဦးစီးချုပ်ကိုဝင်းကြီးချုပ်ကိုလည်းပြောတဲ့သဘောရှိတယ်အဲ့ဒါကြောင့်မို့လို့ဥခင်ကြီးကိုပါတီကိုပြန်ပို့လိုက်တာဒါသိကြဥခင်ကြီးပါတီကိုပြန်ရောက်လာတာကြောင့်ကြံ့ခိုင်ရေးပါတီနဲ့စစ်တပ်ဟာပို့ပြီးနှိစက်သွားလိမ့်မယ်လို့လည်းဘိုးကော်မတီဝင်တူဦးလည်းဖြစ်သူဦးလားဆွေကပြောပါတယ်လက်ရှိမှာကြံ့ခိုင်ရေးပါတီထိပ်ပိုင်ခေါင်းဆောင်တွေဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းတချို့နှုတ်ထွက်သွားသလိုပါတီကနေစွန့်ခွာဖို့ပြင်နေသူတွေလည်းရှိတယ်လို့ဦးလာဆွေစီကနေသိရပါတယ်။ကြံ့ခိုင်ရေးပါတီဥက္ကဋ္ဌအစ်ဖြစ်မင်းအောင်လှိုင်ရွေးချယ်မဲ့ရဲချုပ်ဟောင်းဦးခင်ကြီးဟာတတ်ထောက်ခံပွဲတွေကိုဦးဆောင်စီစဉ်သူဖြစ်တယ်လို့သမရယုံဝန်ကြီးဟောင်းဦးစိုးသိန်းရေးသားတဲ့ဒီမိုကရေစီဒုတိယအစိုးရတင်းနဲ့မြန်မာနိုင်ငံဆိုတဲ့ဒုတိယရွယ်စာအုပ်မှာဖော်ပြထားပါတယ်။ဦးခင်ကြီးစီစဉ်ခဲ့တဲ့ရန်ကုန်တတ်ထောက်ခံပွဲတွေဟာအာဏာမသိမ်းခင်က12ပွဲအာဏာသိမ်းပြီးတဲ့နောက်12ပွဲစုစုပေါင်း22ပွဲရှိခဲ့တယ်လို့ဦးစိုးသိန်းကအသေးစိတ်ရေးသားထားပါတယ်။ ARD တိုင်းမြောင်မြောင်မြို့နယ်ဇာတိဦးခင်ကြီးဟာ2015ရွေးကောက်ပွဲမှာမြောင်မြောင်မြို့နယ်ကနေဝင်ရောက်ရှင်ပြိုင်ခဲ့တယ်လို့2020ရွေးကောက်ပွဲမှာလည်းရန်ကုန်တိုင်းစစ်ကြီးခနောင်တို့ကနေကြံ့ခိုင်ရေးပါတီကိုစားပြုဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့သူ့ရဲ့ပြိုင်ဘက် NLD ကိုခွက်ခွက်လန့်အောင်ရှုံးနေခဲ့ပါတယ်။ဦးခင်ကြီးကိုလာဝကယာရုကနေအနာပေးပြီးကြံ့ခိုင်ရေးပါတီကိုဦးဆောင်စေတာနဲ့ပတ်သက်လို့နိုင်ငံရေးလည်လာသုံးသက်သူဦးတန်းစိုးနိုင်ပြောတာကဘုံကျုံမြောင်းနိုင်သမရဖြစ်ကျွန်တော်တို့ဘဝင်ခံမှုအတွက်ပြင်ဆင်နေတဲ့အခင်းချင်းတွေလို့ကျွန်တော်ကတော့မြင်နေပါတယ်မြောင်းနိုင်ကဦးတန်းထေကိုလည်းသိပြီးတော့သဘောကျဖို့မရဘူးနော်အဲ့ဒီအချိန်ဒီမှာပါတီစည်းဝေးရေးအတွက်ကိုတော့ဦးခင်ကြီးကိုအသေးချာသူ့အနေနဲ့ပါတီကိုပြန်စည်းဝေးဖို့ဒီကောက်ဘွဲ့အတွက်ပြင်ဆင်မှုလုပ်ငန်းတွေတိစားရည်ပတ်သက်လို့သူအဓိကလုပ်စေချင်မှုရတယ်အာဏာသိမ်းပြီးတဲ့နောက်ပိုင်းကြံ့ခိုင်ရေးပါတီထိပ်ပိုင်ခေါင်းဆောင်တွေဂျာမသဘောထားကွဲလွဲမှုတွေပေါ်ပေါက်လာပြီးပြီးခဲ့တဲ့ဇွန်လအတွင်းကလည်းနေရတာကျင်းပခဲ့တဲ့ဘိုးကော်မတီအစည်းအဝေးဟာအခြေအတည်ငင်းပွားမှုတွေနဲ့ပဲအဆုံးသတ်ခဲ့ရတာပါပါတီခေါင်းဆောင်မှုအပြင်ရမုံငွေအလွဲသုံးစားပြုလုပ်မှုနဲ့ပတ်သက်ပြီးတော့လည်းကြံ့ခိုင်ရေးပါတီထဲမှာအကွဲပြဲတွေဖြစ်ပေါ်နေပါတယ်ပါတီရဲ့ပြောရေးဆိုခွင့်ရှိသူတဦးဖြစ်တဲ့ဦးနန္ဒာလာမြင့်ကပါတီရမုံငွေကြက်သိန်း2000ကိုဘိုးလုံးမှုဆောင်အဖွဲ့စီးစီဆုံးဖြတ်ချက်နဲ့ငွေရိုးချီယူထားတယ်လို့ပ
ပါတီတာဝန်ရှိသူတဦးဖြစ်တဲ့မင်းကင်းမောင်မင်းကသူ့ရဲ့ Facebook လူမှုကွန်ရက်ပေါ်မှာရုပ်သံဖိုင်တင်ပြီးထုတ်ဖော်ပြောဆိုထားပါတယ်။ကျွန်တော်ကပြည်တော်စုကြံခိုင်တဲ့ဖွံ့ဖြိုးရေးပါတီလေကျွန်တော်တို့ကငွေစုငွေချေအတင်းလဲမဟုတ်ဘူးအပေါင်ဆိုင်လဲမဟုတ်ဘူးဗန်လဲမဟုတ်ဘူးကျွန်တော်တို့အတိုးနဲ့ခြေခွေမရှိဘူးကြံခိုင်ရေးပါတီခေါင်းဆောင်တွေပြောင်းလဲလို့သူတွေထဲမှာတော့တနက်စာမြင့်လိုင်းလို့လူသိများတဲ့လဲဆယ်ဝန်ကြီးဟောင်းဦးမြင့်လိုင်းမင်းကင်းမောင်မြင့်လို့ခေါ်တဲ့ပြည်သူ့လွတ်တော်အမတ်ဟောင်းဦးမောင်မြင့်လွတ်တော်အမတ်ဟောင်းဦးတောင်ရင်နဲ့အတူဘူးလက်လာဆွေတို့ဟာထိတ်ဆုံးမှပါဝင်ပါတယ်ပါတီတွင်တကားဘိတ်စီဝေးတွေမှာတော့ဦးတန်းထည့်ရဲ့ခေါင်းဆောင်မှုကိုထောက်ပြပြောဆိုသူတွေများစွာရှိတယ်လို့ဦးလာဆွေကအခုလိုပြောပါတယ်ကြရပါတီထဲမှာစီဝေးတွေလုပ်ရင်ခါရမတ်တက်ရပြီထပ်ပဲကိုတောင်းအေးတို့ဗျာမြင့်လိုင်းတို့အဲနောက်တကဟိုလာကိုတန်းထွန်းတို့အဲဒါတွေကလည်းပါတီဟိုစီမီစီကတိုင်းလုပ်ဖို့ခင်ဗျားတို့ဒီသမိုင်းတရားခံဖြစ်သွားမယ်အစီကတိုင်းမလုပ်ရင်သမိုင်းတရားခံဖြစ်သွားမယ်အဲကျော်မကောင်းကြမကောင်းဖြစ်ကုန်ပဲစသဖြင့်အဲ့လိုမျိုးတွေပြောပြောကြတာတွေအများကြီးဗျကျွန်တော်တို့ကအထဲမှာဆိုတော့တိတယ်လေနော်အာနာရှင်ဟောင်းဦးတန်းရွှေမြေတော်မြောက်ပေးခဲ့တဲ့ကြံ့ခိုင်ရေးပါတီဟာစစ်ဘုတ်ချုပ်တွေစိတ်ကြိုက်ချေလှယ်ခဲ့တဲ့2010ရွေးကောက်ပွဲကလွဲလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဝင်ရောက်ရှင်ပြိုင်တဲ့ရွေးကောက်ပွဲတိုင်းမှာနေရာအနှဲငယ်စည်းသာအနိုင်ရခဲ့ပူပါရယ် NLD အစိုးရလက်ထက်မှာစစ်တပ်ထောက်ခံမှုတွေနဲ့ထုတ်ပြန်ချက်တွေကိုကြံ့ခိုင်ရေးပါတီကဦးဆောင်ပြီးထုတ်ပြန်လေးရှိပါရယ်အာနာမသိမ့်မီနဲ့အာနာသိမ့်ပြီးနောက်မှာလည်းတပ်ထောက်ခံမှုတွေ NLD ရှုတ်ချပွဲတွေကိုဦးဆောင်ပြုလုပ်နေတာဖြစ်ပါရယ်ခင်ဗျာ